2008ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်59ဦးမြသိန်းပါနဲ့နဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ပါနဲ့အစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော်ပြည့်ပြည့်ဖြူတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူသီရိကျော်မှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာအထူးအယူခံမှုတရားရုံးချုပ်ဒုတိယတရားသူကြီးချုပ်ဦးထွန်းထွန်းဦးတရားသူကြီးများဖြစ်ကြသောဦးမြင့်သိန်းနှင့်ဦးချစ်လွင်တို့၏ရှေ့တွင်ဦးမြသိန်းပါနှင့်ပြည်အောင်စုမြန်မာနိုင်ငံတော်ပါနှင့်ပြည်မှုဆိုင်ရာဥပဒေပုံမှာ900အရာဆွဲဆိုမှုတိုင်ကြားဆွဲဆိုချက်သည်မှန်ကန်ပြီးအများပြည်သူကောင်းကျိုးအတွက်တိုင်ကြားဆွဆွဲခြင်းဖြစ်ပါကပြည်မှုဆိုင်ရာဥပဒေပုံမှာ499ဤပထမကင်းလွတ်ချက်တွင်အကျုံးဝင်ခြင်းဆုံးဖြတ်ချက်မူလရုံးတရားခဏဦးသည်ကျေးရွာစေပေခံစာကြည့်တိုင်းလမ်းပြုပြင်ခြင်းစသည့်လူမှုရေးလုပ်ငန်းများကိုစိတ်ပါဝင်စားစွာလုပ်ကိုင်နေကြသူများဖြစ်သည်ဟုပေါ်ပေါက်သည်အမှုတွဲပေါ်ပေါက်ချက်အရတရားခဏ်များတိုင်ကြားသည့်အချက်သည်ဒေါ်ရွှေရီ၏လုပ်ငန်းတာဝန်နှင့်တိုက်ရိုက်သက်ဆိုင်နေသည်၎င်းတို့၏တိုင်ကြားချက်သည်မမှန်ကန်သောအကြောင်းချင်းရာပေါ်မူတည်သည်ဟုမဆိုနိုင်မီကျောင်းနှင့်ကျောင်းသူကျောင်းသားများ၏ကောင်းကျိုးအတွက်သဘောရိုးဖြင့်တိုက်ကြားသည်ဟုတရားခဏ်ဤတင်ပြချက်သည်အကျိုးအကြောင်းခိုင်လုံနေသည်သို့ဖြစ်၍မူလရုံးတရားခဏ်များကဒေါ်ရွှေဤအပေါ်ဆွဆွဲတိုက်ကြားမှုပြုခြင်းသည်အများပြည်သူအကျိုးအတွက်ပြုလုပ်ခြင်းဖြစ်၍ပြည်မှုဆိုင်ရာဥပဒေပုံမှန်499ပထမကင်းလွတ်ချက်တွင်အကျုံးဝင်သည်ဤအခြေအနေတွင်ဒေါ်မြသိန်းနှင့်ဦးပေါ်စိန်အားတရားရုံးအစီအစဉ်ကပြည်မှုဆိုင်ရာဥပဒေပုံမှန်900အရာပြည်မှုပြစ်ဒဏ်စီရင်ခြင်းသည်ဥပဒေနှင့်ညီညွတ်မျှတမှန်ကန်သည်ဟုမဆိုနိုင်ပေ။အယူခံတရက်လိုအတွက်ဥပိုလ်တရားရုံးချုပ်ရှိနေ။အယူခံတရက်ခံတည့်အတွက်ဒေါ်သင်းသင်းမြညွှန်ကြားရေးမှူးရှိနေကြုံယုံ။အယူခံတရက်ခံနှင့်အတွက်ကိုရိုင်းမလာ။နှထိုးကြီးမြို့နယ်တရားရုံးပြည်မှုဆိုင်ရာအမှုကြီးအမှန်50မြင်းဆောင်2000ခွန်တွင်တရက်ခံဥမြသိန်းနှင့်ဥပောစိန်တို့အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှာ900အရာအလုံးမဲ့ထောင်နဲ့တနစ်စီချမှတ်ခဲ့သည်ရေအမိန်ကိုဦးမြသိန်းနှင့်ဦးပေါ်စိန်တို့ကမကျေနပ်၍ငင်းချခရိုင်တရားရုံးနှင့်မန္တလေးတိုင်းတရားရုံးတို့အယူခံပြင်ဆင်မှုများရှောက်ထားရာအ ਨੇ ချင်းပလတ်ခဲ့သည်ရေအမိန်ကိုမကျေနပ်၍တရားရုံးချုပ်မန္တလေးရုံးထိုင်သို့ပြည်မှုဆိုင်ရာပြင်ဆင်မှုအမှန်643ခခွေမြင်းဆောင်2000ခုဖြင့်တင်သွင်းရာပလတ်ခဲ့သဖြင့်အထူးအယူခံဝင်ခွင့်ရရှိရန်ပြည်မှုဆိုင်ရာအထွေထွေအထူးအမှန်82မြင်းဆောင်2008ကိုရှောက်ထားရာအောက်ဖော်ပြပါပြဿနာအားအထူးအယူခံခုံရုံးဖြင့်ပြန်လည်ကြားနာဆုံးဖြတ်ရန်ခွင့်ပြုခဲ့ခြင်းဖြစ်သည်အမှုတွင်ပေါ်ပေါက်သောတတ်သိခံချက်များအရရှောက်ထားသူများဖြစ်သည့်ဦးမြသိန်းနှင့်ဦးပေါ်စိန်တို့အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ900အရအလုံးမဲ့ထောင်နဲ့တနစ်စီချမှတ်သည့်မူလမြို့နယ်တရားရုံး၏အမိန့်ကိုဆက်လက်အတည်ပြုသည့်တရားရုံးချုပ်မန္တလေးရုံးတိုင်းအမိန်သည်ညှတမှန်ကန်မှုရှိမရှိအမှုမှာနှထိုးကြီးမျိုးနယ်ဇေဒိတ်ကျေးရွာအုပ်စုတက်စီကျေးရွာမူလာတန်းချောင်းအုပ်ဆရာမကြီးဖြစ်သူဒေါ်ရွှေကြီးအား၎င်းရွာနှင့်ဦးမြသိန်းနှင့်ဦးပေါ်စိန်တို့ကမဟုတ်မမှန်လောက်ကျန်၍ပညာရေးဝန်ကြီးဌာနသို့တိုက်တန်းခဲ့သဖြင့်မန္တလေးတိုင်းပညာရေးမှုရုံးမှစစ်ဆေးခြင်းကိုခံရ၍ဒေါ်ရွှေကြီး၏ဂုံတိတ်ခါညှို့နှက်ကြဆင်းသဖြင့်မဟုတ်မမှန်တိုက်ကြသူဦးမြသိန်းနှင့်ဦးပေါ်စိန်တို့အားအရေးယူပေးရန်ဒေါ်ရွှေကြီးကဦးတိုက်လျှောက်ထားသောအမှုဖြစ်သည်အယူခံတရားလိုများဤရှိနေကအမှုတွေပေါ်ပေါက်ချက်အရာတရားလိုဘက်မှတင်ပြသည့်တတိကံချက်များတွင်ဆရာမဒေါ်ရွှေကြီးအပေါ်အယူခံတရားလိုဦးမြသိန်းနှင့်ဦးပေါ်စိန်တို့တိုက်ကြချက်များသည်မမှန်ကန်ကြောင်းတာမန်နှုတ်တတိကံချက်သာရှိကြောင်းမူလရုံးတရားခံများနှင့်တရားခံပြတတိများဤထွက်ဆိုချက်အရာဒေါ်ရွှေကြီးသည်ကျောင်းမမှန်မတက်ချင်းအလူရှေဥအောင်ချိုဒေါ်တင်တင်လိုင်တို့ထူတန်းသည့်စာအုပ်များကိုကျောင်းသားများသို့ရောင်းစားခြင်းကျောင်းသားများနှင့်ပတ်သက်သည့်၎င်း၏လုပ်ပိုင်ခွင့်ကိုကိုကျိုးအတွက်တလွဲအသုံးပြုခြင်းဒေါ်ရွှေဤဥဆောင်၍ကျေးရွာပိုင်အရာတော်မြေကိုမမြင့်တန်းသို့ရောင်းချခြင်းတို့အပေါ်ပေါက်၍မူလရုံးတရားခဏ်များအယူခံတရားလူများ၏တိုင်တန်းချက်သည့်ပြည်မှုဆိုင်ရာဥပဒေပုံမှာ499ရှင်းလင်းချက်လေးပထမချင်းချက်အရာပြမှုမမြောက်ကြောင်းမူလယုံသည်တရားလိုပြတတ်သိများဤထွက်ချက်များကိုသာတစ်ဖက်သက်သုံးသပ်ပြီးမူလယုံတရားခံအယူခံတရားလိုများအပေါ်ပြမှုဆိုင်ရာဥပဒေပုံမှာ900အရာ
ထောင်ဒဏ်ချမှတ်ခဲ့ခြင်းကြောင့်မူလာယုံအမိန့်နှင့်ရင်းအမိန့်ကိုအတည်ပြုခဲ့သည့်တရားရုံးအစစ်အစစ်၏အမိန့်သည်ညှတာမှန်ကန်ခြင်းမရှိကြောင်းဖြေဆို၍အထူးအယူခံမှုအားလက်ခံကအယူခံတရားလိုများအားအမှုမှအပြည့်အပြည့်လွတ်တင်ကြောင်းလျှောက်လေသည်နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သည့်ရှိနေချုပ်ယုံမှညွှန်ကြားရေးမှုကတရားလိုဘက်မှတည်ထောင်ချက်များအရာတစီမူလာတန်းကျောင်းဥဆရာမကြီးဒေါ်ရွှေရည်သည်တင်ကြားရေးကိုစူးစမ်းဆောင်ရွက်ခြင်းအုပ်ချုပ်ရေးပိုင်းတွင်ဝန်ထမ်းများနှင့်အဆင်ပြေ၍ကျောင်းစည်းကမ်းပိုင်းတွင်ကောင်းမွန်ခြင်းဒေါ်ရွှေရည်ဤခင်မွန်သည်စီးပွားရေးလုပ်ငန်းကိုလုပ်ကိုင်ပြီးဝန်ထမ်းများကို၎င်း၏စီးပွားရေးလုပ်ငန်းတွင်ခိုင်းစေမှုမရှိခြင်းကျောင်းသားများထံမှအလှူငွေအမျိုးမျိုးကောက်ခံမှုမပြုခြင်းရန်ပုံငွေအလှူငွေများကိုစည်ရင်ရှင်းနှံ့တွင်ရှင်းလင်းခြင်းကျောင်းနဲ့နမိတ်နဲ့ကက်လျက်မြေအားကျောင်းအကျိုးဆောင်အဖွဲ့မိဘဆရာအသင်းအရကဥက္ကဋ္ဌများနဲ့အတူရောင်းချခဲ့ခြင်းရောင်းရငွေကိုအလွဲသုံးစားမှုမရှိခြင်းကျောင်းအတွက်လှူဒန်းသောစာအုပ်ကိုကျောင်းသားများသို့ရောင်းချသည်ဟုတရားခံဘက်မှတိကျစွာထွက်ဆိုနိုင်ခြင်းမရှိခြင်းတို့ကြောင့်ဦးမြသိန်းနှင့်ဦးပေါ်စိန်တို့သည်ဒေါ်ရွှေကြီးအပေါ်အမမကန်ဆွဆွဲချက်များဖြင့်ပညာရေးဝန်ကြီးထံတင်ပြတိုင်ကြားခဲ့သည်ဒေါ်ရွှေကြီး၏အသက်ရေကိုနင်းနာစေတံရာဒီကိုတိလျက်တိုက်ကြားခဲ့ကြောင်းပေါ်ပေါက်ကြောင်းတရားခဏ်များ၏ပြုလုပ်မှုသည်ပြည်မှုဆိုင်ရာဥပဒေပုံမှ499ပထမကင်းလွတ်ချက်တတိယကင်းလွတ်ချက်တို့နှင့်အကျုံးမဝင်ကြောင်းတရားခဏ်ပြသက်သည်များတွင်အချို့မှာစစ်ဆေးရေးအဖွဲ့ကစစ်ဆေးစဉ်ထွက်ဆိုခြင်းမဟုတ်ဘဲတရားရုံးရှိမှပြောင်းလဲထွက်ဆိုခြင်းအချို့သည်ဒေါ်ရွှေကြီးအားမကျေနပ်သူများဖြစ်ခြင်းတချို့မှာတဆင့်ကြချက်အရာထွက်ဆိုခြင်းတရားခံပြတတ်သည်များ၏ထွက်ဆိုချက်များသည်ဦးမြသိန်းဦးပေါ်စိန်တို့တိုက်ကြားချက်နှင့်သက်ဆိုင်မှုမရှိခြင်းမူလယုံတရားခံများ၏ပြုမှုချက်များသည်ပြည်မှုဆိုင်ရာဥပဒေပုံမှ499ပထမကင်းလွတ်ချက်နှင့်တတိယကင်းလွတ်ချက်တို့နှင့်အကျုံးမဝင်ခြင်းကြောင့်တရားခံများအားပြည်မှုဆိုင်ရာဥပဒေပုံမှ900အရာပြည်မှုပြည်ထံစီရင်ခဲ့သည့်မူလယုံအမိန့်နှင့်ရှင်အမိန်အားအတည်ပြုခဲ့သည့်တရားရုံးအစစ်အစစ်အမိန့်တို့သည်ဥပဒေနှင့်ညီညွတ်၍အထူးအယူခံမှုအားပါလတ်တင်ကြောင်းလျှောက်လဲသည်အယူခံတရားခံဒေါ်ရွှေရည်သည်ရုံးခေါ်စာအတည်ပြုတော်လဲရုံးရှိသူလာရောက်လျှောက်လဲခြင်းမရှိပေအမှုတွင်တက္ကစီကျေးရွာမူလာတန်းကျောင်းအုပ်ဆရာမကြီးဒေါ်ရွှေရည်သည်တကျောင်းပညာသင်ကြားရေးကိစ္စအုပ်ချုပ်ရေးကိစ္စများကိုလုံးဝစိတ်ဝင်စားမှုမရှိပဲ၎င်း၏ကိုယ်ပိုင်စီးပွားရေးလုပ်ငန်းများသာလုပ်ကိုင်နေခြင်းနေတပည့်ကျောင်းသားများထံမှအကြောင်းအမျိုးမျိုးပြကအလှူခံခြင်းငွေကောက်ခံခြင်း၃ကျောင်းရံမုံငွေအလှူငွေများကိုညီသည့်အခါကများ၎င်းလုံတက်ကာလတက်လျှောက်လုံးအစီအဝေးစည်ရင်းရှင်းနှံ့များနှင့်ရှင်းလင်းတင်ပြခြင်းမပြုဘဲပူကျိုးအတွက်၃ခြင်း၄ကျောင်းနယ်မီနယ်နမိတ်နှင့်ကက်လျက်တိရှိသောကျေးရွာရရကယုံတိဆောက်ရန်ရည်ရွယ်ထားသည့်ရွာပိုင်ကြီးအား၎င်း၏သဘောဆန္ဒနှင့်ငါးသိန်းဖြင့်ရောင်းချကကိုကျိုးအတွက်သုံးဆွဲခြင်းတို့ပြုလုပ်သည်ကိုတွေ့ရှိရသဖြင့်လိုအပ်သလိုစီစစ်အရေးယူပေးပါရန်နှင့်ကျေးရွာပညာရေးထိုးတက်ရေးကိုသာအမှန်တကယ်ဂရုပြုဆောင်ရွက်နိုင်ပြီးကျောက်တူအမြန်ဆုံးလဲလှယ်ပေးရန်ဦးမြသိန်းနှင့်ဦးပေါ်စိန်တို့ကပညာရေးဝန်ကြီးဌာနသို့တိုက်ကြားခဲ့သည်မှာအငြင်းမပွားပေါ်ပေါက်ပါသည်တိုက်စားအပေါ်တိုင်းပညာရေးမှူးမှစုံစမ်းစစ်ဆေးပြီးဆရာမကြီးသည်စီးပွားရေးကောင်းသူဖြစ်၍ပုဂ္ဂိုလ်ရေးအမြင်မကြည်လင်မှုကြောင့်တိုက်ကြခြင်းဖြစ်ကြောင်းသုံးသပ်၍ဆရာမကြီးအားအရေးယူအပြစ်မပေးသင့်ကြောင်းတင်ပြခဲ့သည်ရင်းတိုင်စာအရဆရာမကြီးဒေါ်ရွှေရည်တွင်ဂုံတိတ်ကညှို့နှံစေကြောင်းဆရာမကြီးကတင်ပြပြီးတိုက်စာပါအချက်များမမှန်ကန်ကြောင်းတက်တေဦးစိန်ထွန်းလိုပြနှင့်ဦးအောင်လိုင်လိုပြသုံးဦးညွန့်တောင်းလိုပြလေခင်မာဆန်းလိုပြငါမအေးအေးခိုင်လိုပြ6ဥယျံထွေလိုပြခွနစ်တို့အားတင်ပြထွက်ဆိုခဲ့သည်ထို့အတူတရားခဏ်များကလည်း၎င်းတို့တိုက်ကြချက်အမှန်ကန်ကြောင်းကျေးရွာပညာရေးတိုးတက်စေလို၍တိုက်ကြချင်းဖြစ်ကြောင်းကိုသက်သေများပြခဲ့ရာဆရာမကြီး၏ကုံဆုံဆိုင်တွင်အရက်တော်ဖူးသူကိုဝင်းလွေခံပြတော့ကျောင်းမြေကွက်ဝယ်ယူခဲ့သူမမြင့်တန်းခံပြလေကျောင်းတို့လူသည့်ဗလာစာအုပ်ကိုပတ်ဆက်ဖြင့်ပေးဝယ်ယူခဲ့ရသူမဆန်ဝင်းခံပြငါတော်လာရင်ခံပြချောင်းကျောင်းမြေခွက်ရောင်းဒီကိုမကျေနပ်သူဥခိုခံပြခွန်ဥအောင်ငိမ့်ခံပြကိုဥကျော်လိုင်ခံပြဆက်ခွန်ဥမောင်မောင်ခံပြဆက်ရှဲသာသမီများကိုစာမလိုက်နိုင်ကြောင်းပြောပြီးကျောင်းထုတ်ခံရသည့်ဒေါ်မြလွင်ခံပြ30ဒ
ဒေါ်ခေအေးခန့်ပြ၁၁ဒေါ်ညိုခန့်ပြ၁၂ဒေါ်မြစိန်ခန့်ပြ၁၃ဒေါ်စန်းတင်ခန့်ပြ၁၄ဒေါ်ညိုခန့်ပြ၁၆တို့ကို၎င်းကျောင်းဆရာဆရာမများကျောင်းမှန်မှန်တက်မတက်တက်စီမူလာနန်းကျောင်းတို့တွားရောက်စစ်ဆေးရာဒေါ်ရွှေကြီးကျောင်းမတက်ကျောင်းရခိုင်မျိုးနယ်အေးချမ်းတရားရေးနှင့်ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌဟောင်းဦးမြင့်စွေခံပြ19ကို၎င်းတတိယအဖြစ်တင်ပြထွက်ဆိုသည်တရားခံဘက်မှခုခံတင်ပြချက်အားတရားလိုဘက်မှခိုင်မာစွာခြေဖြတ်နိုင်ခြင်းမရှိပေတို့ဖြစ်ရာတိုင်းပညာရေးမှုယုံမှစစ်ဆေးစဉ်ကမထွက်ဆိုဘဲတရားရုံးရှိတွင်ကြမ်းကြိမ်ထွက်ဆိုခဲ့သောတရားခံပြတတိယများ၏ထွက်ချက်ကိုယုံကြည်လက်ခံရပေမည်တက်စီမူလာတန်းကြောင့်သည်မူလာတန်းလုံကြောင်းဖြစ်တော်လဲကျောင်းဆရာမကြီးတော်ရွှေကြီးသည်အတန်းကြီးများကိုမတင်ကြဘဲမူလာတန်းကိုသာပညာသင်ကြားကြောင်းတော်ရွှေကြီးသည်တောင်သူလုပ်ငန်းနှင့်မွေးမြူရေးလုပ်ငန်းပုံစံဆိုင်လုပ်ငန်းနှင့်ထွက်လာကြီးလုပ်ငန်းတို့ကိုလုပ်ကင်သူဖြစ်ကြောင်းအစီအခံစာနှင့်တပ်သိထွက်ချက်များအရာပေါ်ပေါက်သဖြင့်လုပ်ငန်းများကိုခင်မွန်းတဲ့ကပြုလုပ်သည်ဆိုတော်လဲဆရာမကြီးတော်ရွှေကြီးသည်ကျောင်းလုပ်ငန်းများကိုစိတ်ဝင်စားဘဲ၎င်း၏စီးပွားရေးလုပ်ငန်းများကိုသာစိတ်ဝင်စားကြောင်းတခါတရံကြောင်းမတက်ကြောင်းတရခန့်ဤထူးချေချက်သည်အမှုတွင်လျော်ကန်သောတန်တရားဖြစ်စေသည်ကြောင်းနယ်နမိတ်မြေနှင့်ကလျက်ရှိသည့်ရွာပိုင်မြေအားရောင်းချခြင်းသည်ဒေါ်ရွှေကြီးတဦးတည်းသဘောဖြင့်ရောင်းချခြင်းမဟုတ်တော်လဲဒေါ်ရွှေကြီးဦးဆောင်၍ရောင်းချကြောင်းရောင်းချသည်ကိုရွာသားအချို့သဘောမတူကြောင်းယခုအခါရွာမြေအဖြစ်ပြန်လည်သိမ်းယူပြီးဖြစ်သည်ဟုပေါ်ပေါက်သည်တိုင်းပညာရေးမှုယုံမှစစ်ဆေးရာတွင်ဆရာဦးရင်ထွေးသည်ကျောင်းသူကျောင်းသားများထံမှဝါဆိုသင်ငန်းဆက်ကပ်လူဒန်းချင်းဆရာကတော်ပွဲချင်းကျောင်းအားကစားချင်း MRC ချင်းကျောင်းပလာဆောင်များအတွက်ငွေများကောက်ခံသည်ဟုထွက်ဆိုပြီးဂျုံချေတွင်ဌာနကသတ်မှတ်သည့်ငွေကြေးမှလွှဲ၍တခြားငွေကောက်ခံခြင်းမရှိကြောင်းထွက်ဆိုခဲ့၍ကျောင်းတွင်အမျိုးမျိုးသောငွေကြေးကောက်ခံမှုများရှိခဲ့သည်ဟုကကြောက်ယူနိုင်ပါသည်ကျောင်းသူလူဒန်းသောဆောင်များကိုရောင်းချခြင်းမရှိဘဲကျောင်းသားများအားမြည်တို့မြည်ပုံခွဲဝေပေးကြောင်းတရားလိုဘက်မှခက်ခိုင်မာမာတင်ပြနိုင်ခြင်းမရှိ၍လူရန်သောစာအုပ်များကိုကျောင်းသားများအားရောင်းချကြောင်းတရားခံဘက်မှတင်ပြချက်သည်မှန်ကန်နိုင်ပွဲရှိသည်မူလာယုံတရားခံ2ဦးသည်ကျေးရွာဆေးပေကံစာကြည့်တိုင်းလမ်းပြုပြင်ခြင်းစသည့်လူမှုရေးလုပ်ငန်းများကိုစိတ်ပါဝင်စားစွာလုပ်ကိုင်နေကြသူများဖြစ်သည်ဟုပေါ်ပေါက်သည်အမှုတွဲပေါ်ပေါက်ချက်အရတရားခံများတိုင်ကြားသည့်အချက်သည်တော်ရွှေဤလုပ်ငန်းတာဝန်နှင့်ဓာတ်ရိုက်သက်ဆိုင်သည်၎င်းတို့တိုက်ကြားချက်သည်အမှန်ကန်သောအကြောင်းချင်းရာပေါ်မူတည်သည်ဟုမဆိုနိုင်ပေ။ကျောင်းနှင့်ကျောင်းသူကျောင်းသားများ၏ကောင်းကျိုးအတွက်သဘောရိုးဖြင့်တိုက်ကြားသည်ဟုတရားခံ၏တင်ပြချက်သည်အကြောင်းအကျိုးခိုင်လုံနေသည်။ထို့ဖြစ်၍မူလယုံတရားခံများကတော်ရွှေဤအပေါ်ဆွဆွဲတိုက်ကြားမှုပြုခြင်းသည်အများပြည်သူအကျိုးအတွက်ပြုလုပ်ခြင်းဖြစ်၍ပြမှုဆိုင်ရာဥပဒေပုံမှန်499ပထမကိလွန်ချက်တွင်အကျုံးဝင်သည်ဤအခြေအနေတွင်ဥမြသိန်းနှင့်ဥပောစိန်အားတရားရုံးအစီအစဉ်ကပြမှုဆိုင်ရာဥပဒေပုံမှန်900အရာပြမှုပြစ်ဒဏ်စီရင်ခြင်းသည်ဥပဒေနှင့်ညီညွတ်မျှတာမှန်ကန်သည်ဟုမဆိုနိုင်ပေထို့ကြောင့်ဤအထူးအယူခံမှုအားခွင့်ပြုသည်ဥမြသိန်းနှင့်ဥပောစိန်တို့အားပြမှုဆိုင်ရာဥပဒေပုံမှန်900အရာအလုံးမဲ့ထောင်ရန်တစ်နှစ်စီချမှတ်ခဲ့သည်မူလာယုံအမိန်နှင့်ရေအမိန်အားအတည်ပြုခဲ့ကြသည့်တရားရုံးအစစ်အစင်တို့၏အမိန်အားပယ်ဖျက်ပြီးအမှုမှအပြည့်အပြတ်လွတ်စေရန်အမိန်ချမှတ်လိုက်သည်